มิงลาวาชิโอซุลาโกกวนเดโอซุลาไซดีนี้ลาเปียงเปียมารอแน่ๆเลยบาเวชินแน่ๆเลยบาเวเนาะบ่เหมียบ่าวเนาะอลุลาสมัครชินเดตูรีเนาะยงกะเปมาชิเลตะชั่วเดียยงไม่ติจาวยงกะเปมาชิเลซอยินเนาะยงกะนี่จันลา80นิดมีซองติมาเวชิบาเดชินเนาะลาเมซุโลชิเยอนุสวรณีกะนี่ติชิซีลาโลยาบาเดดาบะโมติติตองญะเลยาบาเดชินเนาะยงที่ยอกบาเดดาเมตะชั่วเดียจารอมอชิมันมาชิสองบ่เนาะไอ้ดิกาเกตกาเกตอีจีมาရှိတယ်သူတွေကြတော့ไอ้ဒီมา9 3 6စီလာပြီးတော့ไอ้ဒီအနုဆော်ဝလီဖြီးရတယ်ရှင်အနုဆော်ဝလီကနေ18เนาะအဲ့ဒါလာပြီးတော့ကားကိုချိန်ရတယ်ဗောเนาะဒီဖြီးရပါတယ်ရုံးကပါအလို့တွေရှိတယ်လဲဗောเนาะတချို့တွေမင်းရတယ်ရုံးကပါအလို့တွေရှိလဲဆိုတော့ကလင်းတေးရှိတယ်လူကြီးကြီးရှိတယ်စားတော့ဆယ်ရှိတယ်เนาะကားရေးဆေးလဲရှိပါတယ်ဒါမှမဟုတ်လင်မြအတွဲလဲအလို့လို့ခြေလဲလင်မြအတွဲလဲအလို့ရှိပါတယ်ရှင်เนาะအဲ့တော့ဝေလာစမတ်ပါကိုတိုင်ဝေလာစမတ်ရပါတယ်เนาะ passport နဲ့ဝါပါမဲ့ယူလာပြီးတော့ကိုတိုင်ရုံးကိုဝေလာစမတ်ရပါတယ်เนาะ passport အထောက်ထားဘာမှမရှိတဲ့သူတွေကျတော့မရဘူးเนาะရှင်အထောက်ထားရှိတဲ့သူတွေအတွက်ပဲအလို့ရှာဖွေပေးတာပါเนาะပြီးလို့ရှိရင်လာမယ်မလာမတော့ဘူးဆိုလို့ရှိရင်အလို့တွေဖြစ်ဖြစ်လာပဲဖြစ်ဖြစ်မေးမြန်းစီလို့ရှိရင်ဖုန်းနံပါတ်တော့ရှိထားရယ်เนาะဖုန်းနံပါတ်တော့တင်ထားပေးတယ်ပေါ့เนาะဒါမှမဟုတ်ဖုန်းနံပါတ်ဒီကောင်မအောင်မှာတစ်ချက်လောက်ကြည့်တာပြီเนาะကောင်မအောင်မှာအမတင်နှားပေးတယ်เนาะဖုန်းနံပါတ်နဲ့ Facebook account ပေါ့เนาะအဲ့ဒါအမတင်နှားပေးပါတယ်အလုတ်ကတော့အလုတ်ကောင်းကောင်းလို့ရှင်လို့ရှိရင်အမတို့စီမံလာခဲ့ပါเนาะရှင်အမတို့စီမံဆိုလို့ရှိရင်အလုတ်လည်းကောင်းတယ်လှစာလည်းကောင်းတယ်เนาะအဲ့ဒါတော့ယုံကြည်ဘာလို့ပြောမလဲယုံကြည်နဲ့အမတို့ကိုအားကိုးလို့ရပါတယ်เนาะတယောက်နဲ့တယောက်ပေါ့เนาะအမတို့လည်းအားကိုးပါတယ်ပြီးလို့ရှိရင်တယောက်နဲ့တယောက်ရှိတာလေးနဲ့ဘယ်လိုပြောမလဲရှိတယ်နဲ့ပြောအမပြောပြလို့ရတယ်ပေါ့နော်အမသိတလောက်ပေါ့နော်အဲ့ဒါတခြားအလုပ်လည်းရှိပါတယ်တခြားလို့လည်းလို့ခြင်းလို့ရှိကိုယ်တိုင်လာရောက်စမနိုင်ပါတယ်ရှင်လာဖို့လည်းလာဖို့လည်းဘယ်လိုပြောမလဲလာကြပါလို့ဖိတ်ခေါ်တော့နော်အမဘာမှစကားသိမရဘူးပေါ့နော်အခုလို့ပြောတာမပြီးတာနားမလည်ရှင်လို့ရှိတဲ့တောင်းပါပါတယ်အခုလည်းများများ share ပေးပါနော်ရှင်များများလေး share ပေးပါများများလေးไลค์ไปบาแชร์ไปบาสิเจื้อซึติมาเด้มิงลาบาสิบ๊ายบาย